္ဂလာပါခင်ဗျာကဲကိုမောင်တို့ဒီနေ့ကျွန်တော်တို့ဒေသထုတ်သတင်းစာတွေဖတ်တာဒါဒုတိယပိုင်းပေါ့နော်ဟုတ်ကဲ့ပါဒါဒုတိယပိုင်းဆိုတော့သတင်းတွေကတော့ဖတ်ပြရင်ကိုမဲမထင်ဘူးရအများကြီးပဲဆိုတော့ကကျွန်တော်ပြောသလိုဒီကလေးစစ်သားအုံပြုတဲ့မြန်မာပါဝင်အားနိုင်ငံပေါ့နော်မေဒီကန်ဆေးထောက်ပံ့မပေးဘူးဆိုတော့ကလေးစစ်သားသတင်းတွေပေါ့ဗျာနောက်တစ်ခါကျွန်တော်တို့ဒီအမျိုးမြန်မာအမျိုးသမီးတွေရဲရင်ပြီးတော့နေရာယူတတ်ဖို့လို့ဆိုပြီးတော့မနေ့နေပြည်တော်မှာလုပ်တဲ့7 day မှာပေါ့နော်အမျိုးသမီး conference မှာလည်းဒေါက်တာဆန်းစုကြည်ကပြောသွားတယ်ပေါ့ဗျာဒီနေ့လည်းအဲ့ conference ကဆက်ပြီးကျင်းပနေပါတယ်ဗျာဟုတ်ကဲ့ပါဒါမျိုးတွေပေါ့တရင်တွေကတော့ပြောမယ်ဆိုရင်တော့မကုန်ဘူးပဲကျွန်တော်လည်းအချိန်အတိုင်းတာနဲ့ပြောရတာပေါ့ဟုတ်ကဲ့ပါခုလူဒီနေ့ပါတရင်နဲ့ဆက်ပြောမယ်ဒီဒုတိယပိုင်းပါခုနပြောခဲ့တဲ့ဒီဒေါန်ဆန်းစုကြည်ကဒေါန်ဆန်းစုကြည်တရင်ပေါ့နော်ဒီဂျာတော့ဟို The Voice Weekly မှာပါတာပါဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေမှာတဲ့ကြားမှခွဲခြားမှုပြင်ရန်ခက်တဲ့ခက်ခဲတယ်ပေါ့ဒေါန်ဆန်းစုကြည်ကအဲ့လိုပြောကြားလိုက်တယ်ဆိုတော့နေပြည်တော်အော်တိုဘာ4ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလူမှုစန္ဒာရယူနိုင်ရေးဆောင်ရွက်နေသောအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်က2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်တချို့တွင်ကြားမှခွဲခြားမှုများရှိနေသေးတော်လဲပြန်လည်ပြင်ဆင်ရေးတွင်ခက်ခဲများရှိကြောင်းခက်ခဲများလည်းရှိကြောင်းလွတ်တော်တွင်မျိုးသမီးများ၏ကျိုးစီးပွားကိုတိုးမြင့်ဖော်ဆောင်ခြင်းအလုံယုံဆွေးနွေးပွဲ၌ပြောကြားခဲ့ပါသည်တဲ့ရင်းဆွေးနွေးပွဲသို့နေပြည်တော်ရှိတင်ကာဟဟိုတယ်တွင်ပြုလုပ်ပါတယ်တဲ့အော်တိုဘာလ4ရက်နဲ့5ရက်နေ့တို့မှာပြုလုပ်ခဲ့ပြီးတော့နိုင်ငံတကာမှအမျိုးသမီးလွှတ်တော်ကိုယ်စားလှယ်များတက်ရောက်လာကြသည်တာဝန်ရှိသူများကကြားမှဒန်းတူညီများရေးကိုထိခိုက်စေသောအခြေခံဥပဒေပုံမှန်များ၏အကျိုးဆက်ကိုသိရှိတော်လဲဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်85ရာခိုင်နှုန်းကျော်ထောက်ခံမှုရရှိရန်လိုအပ်တော်လဲ25ရာခိုင်နှုန်းမှာတမတော်သားလွှတ်တော်ကိုယ်စားလှယ်များဖြစ်နေကြောင်း၎င်းကထက်လောင်းပြောကြတယ်ဆိုတော့ဒါ2008နဲ့ပဲဒါမျိုးသမီးကိစ္စကလည်းတခုတိုးလာတော့ဗျာတမတော်ကိုစလေတဲမှာအမျိုးသမီးတယောက်မှမပါဘူးဒါကအမျိုးသားတွေကိုဆုံးဖြတ်ခိုင်းနေတဲ့ပုံစံဖြစ်မနေဘူးလားအဲ့ဒါကိုကကြားမှခွဲခြားရေးပုံစံဖြစ်နေပါပြီဒါကြောင့်ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်ကိုပြင်ရမယ်အတွင်းမှာကိုကရှေ့နောက်မညီဘူးဟုဒေါ်ဆန်းစုကြည်ကဆက်လက်ပြောဆိုတယ်တဲ့ဆိုတော့နည်းနည်းပြင်းထန်တယ်ပေါ့ဗျာဆိုတော့မျိုးသမီးနဲ့ပတ်သက်လာမြန်မာနိုင်ငံကြီးအမျိုးသမီးများအားနှီးမျိုးစုံနဲ့ခွဲခြားဆက်ဆံမှုပပျောက်ရေးကုလသမဂ္ဂသဘောတူစာချုပ်ကို1998ခုနှစ်တွင်လက်မှတ်ရေးထိုးထားခဲ့တော်လဲယခုအချိန်အထိအမျိုးသမီးများအပေါ်အကြမ်းဖက်မှုများခွဲခြားဆက်ဆံမှုများရှိနေသေးကြောင်းကုလသမဂ္ဂလူညိုရေးကောင်စီအစီရင်ခံစာများတွင်ဖော်ပြထားသည်ဆိုပြီးတော့ဒီ The Voice Weekly ရဲ့သတင်းမှာပေါ့ဗျာဆိုတော့ဟို2008နဲ့လွတ်လပ်ခွင့်နေ2008နဲ့ဒီတမတော်ကိစ္စ2008နဲ့တိုင်းရင်းသားကိစ္စအခု2008နဲ့အမျိုးသမီးကိစ္စတခုပေါ်လာတာပေါ့ဗျာဒီစုတွေကတော့အကျိုးဆုံးဒါကြောင့်မို့လို့ NDA ကတပီလုံးပြည်သူလုံးအောင်မယ်လို့ထုတ်ထားတာဟုတ်ကဲ့အဲဒီຢာလေးကျွန်တော်အခုဖတ်ပြမယ်ကုမုဒရာအေဒအာဘော်လေးကလည်းဒီ2008ဖွဲ့စည်းပုံနဲ့ပဲတော့ပတ်တက်ပါဘူးဒီလောကတော့2008ဒီကြီးပဲပေါ့ဗျာဟုတ်ကဲ့သူထောက်ပြတဲ့ချက်ကတစ်ချက်ပေါ့ဗျာเนาะကျွန်တော်တချို့အားလေးဖတ်ပြပါအောင်ကောင်းလားဟုတ်ကဲ့ပါမြန်မာနိုင်ငံဟာတဲ့နိုင်ငံတကာနဲ့ရှင်အစသရရနောက်ကြကြရင်ရေးတာအားလုံးအတိပဲဖြစ်ပါတယ်ခုံပြန်ကြော်လွှားပြီးတော့တော်တော်ကျူးသားမှသူများခြေပြားကိုမှီမှာဖြစ်ပါတယ်တဲ့အာနာလက်ကင်ရယူထားတဲ့သူတွေကမြန်မာနိုင်ငံကိုနိုင်ငံတကာအဆင့်ဖြစ်စေခြင်းတဲ့အကြောင်းပြောလို့ရှိပါတယ်အမှန်တကယ်ကိုယ်နိုင်ငံကိုဖွံ့ဖြိုးတိုးတက်စေခြင်းတဲ့ဆိုရင်မြန်မာနီးမြန်မာဟန်အစွဲကျွတ်ကြဖို့လိုပါတယ်အင်္ဂနိုသမရကတဲ့ပြည်ပြည်ဆိုင်ရာဒီမိုကရေစီနဲ့2013အထိမ်အမှတ်အခမ်းအနားကိုတော်ဝင်လှှပို့ရပါမြန်မာဒီမိုကရေစီရင်ကျင်းမှုကိုကိုနီးကိုဟန်ဖြင့်တိဆောက်ကောင်းထဲဖော်ရမှာကျွန်တော်တို့အားလုံးရဲ့တာဝန်ပဲဖြစ်ပါသည်လို့ထည့်သွင်းဖော်ပြခဲ့ပါတယ်1962ခုနှစ်ပထမအာဏာသိမ်းစစ်ဆိုရကမြန်မာဆိုရှယ်လစ်လမ်းစဉ်ဆိုတာကိုဖန်တီးပြီးတော့မြန်မာနီးမြန်မာဟန်နဲ့တိဆောက်ကောင်းထဲဖော်လိုက်တာအာရှမှာထိတ်တန့်ဆင်းဝင်နေတဲ့မြန်မာနိုင်ငံဟာနိုင်ငံတကာမှာအစင်းရဲဆုံးနိုင်ငံတစ်ခုအဆင့်ကိုအောင်မြင်မြင်ရောက်ခဲ့ပါတယ်သူကလည်းရွေ့ပြီးရေးထားတာပေါ့အောင်မြင်မြင်ကိုရောက်သွားဟလာအစင်းရဲဆုံးနိုင်ငံဒုတိယအာဏာသိမ်းစစ်ဆိုရကတဲ့မြန်မာနီးမြန်မာဟန်ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုရေးဆွဲပြီးတော့နိုင်ငံအတွက်မွေးချမ်းထားခဲ့ပါတယ်2008ဖွဲ့စည်းပုံပြောတာဟုတ်ကဲ့ပါအသုံးပြုတာတက်တန်းတို့အတွင်းမှာပဲ2008ဖွဲ့စည်းပုံအခြေခံဥပဒေကပြန်ပြုတ်ပြန်မှဖြစ်လာတယ်ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့တရားဥပဒေစိုးမိုးရဖို့ခက်ခဲတာပြည်တွင်းငြိမ်းချမ်းရေးရဖို့ခက်ခဲတာဒီမိုကရေစီနိုင်ငံမှာဖြစ်နိုင်တာကိုထောက်ပြလာကြတယ်2008ဖွဲ့စည်းပုံအခြေခံဥပဒေကိုမဖြစ်မနေပြင်ရပါမယ်
ဆုံးသမားတော့သူကမြန်မာနိုင်ငံကိုတဲ့အမှန်တကယ်နိုင်ငံတကာအစ်စ်မိနိုင်ငံတနိုင်ငံဖြစ်လာစေခြင်းတဲ့ဖွံ့ဖြိုးတိုးတက်စေခြင်းတဲ့တည်ငြိမ်အေးချမ်းစေခြင်းတဲ့ဆိုရင်ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေမှာကျင့်သုံးတဲ့ဒီမိုကရေစီစနစ်မျိုးကိုကျင့်သုံးဖို့နဲ့လာလူဖွဲ့စည်းပုံအခြေခံဥပဒေမျိုးကိုလည်းရေးဆွဲပြတ်ထန်ဖို့လိုအပ်ပါတယ်ဆိုပြီးတော့ထောက်ပြထားတယ်ဗျဟုတ်ကဲ့ပါမြန်မာနီးမြန်မာဟန်တော့မလုပ်ပါနဲ့တော့ဗျာတဘောတော့ဘာလို့ဆိုတော့1960နှစ်အာဏာသိမ်းပြီးတော့မြန်မာနီးမြန်မာဟန်ဆိုရှယ်လစ်ဆိုပြီးလှုပ်လာတာဗျာလှုပ်လာတော့ကလည်းဟုတ်တယ်လို့နဲ့နောက်ဆုံးကြတော့လည်းရှယ်လစ်လုံးမှာအလုံးပြည့်တဲ့အတိုင်းဖြစ်သွားတာဟုတ်အခုလည်းမြန်မာနီးမြန်မာဟန်ဒီမိုကရေစီနဲ့နီးလှုပ်လာပြန်ပြီဆိုတော့ဟိုဟာနဲ့ဒီဟာနဲ့ကသွားတူလို့ဒီအာဘော်ဒီမှာတော့ဒါတွေပဲဗျသတင်းစာအာဘော်ဒီမှာတော့လေ2008ပြင်ရေးပြင်ရေးဆိုတာတွေပဲအဲဒီမှာကြတော့တဲ့ကုမှုဒရာဂျာနယ်မှာပါတာပါကုမှုဒရာဂျာနယ်မှာပါပါလဲဆိုတော့နိုင်ငံရေးကျင်းသားဟောင်းတွေကိုစောင့်ကြည့်မှုတွေပို့လို့လားတဲ့အရင်တိုင်းပေါ့အရင်တိုင်းပေါ့ဗျစောင့်ကြည့်ဇဲပဲပေါ့ဗျအဲ့တော့ကုမှုဒရာဂျာနယ်မှာပါတာဖတ်ပြမယ်ဆိုရင်တော့နိုင်ငံရေးကျင်းသားဟောင်းတွေရဲ့လှုပ်ဆောင်မှုတွေပေါ်မှာအစိုးရထောက်လှမ်းရေးအဖွဲ့တွေကနောက်ကနေလိုက်လံစောက်ကြက်မှုတွေပုံမပြုတ်လုလာတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းတွေကပြောကြားသည်ဆိုပြီးရေးထားပါတယ်နိုင်ငံရေးအကျဉ်းသားဟောင်းတွေကိုစတင်လွှတ်ပေးခါစားမှာတော့လွတ်လပ်တလောက်ရှိခဲ့ပြင်မဲ့တဲ့နောက်ကလိုက်တာသိမရှိဘူးပါဗျာသူတို့ခံစားရတာပေါ့အခုနောက်ပိုင်းမှာတော့နိုင်ငံရေးအကျဉ်းသားဟောင်းတွေဥဆောင်တဲ့ပွဲတွေစီစဉ်တဲ့ပွဲတွေသူတို့သွားတဲ့လာတဲ့နေရာတွေသူတို့ဖွင့်လှစ်ထားတဲ့ရုံးခန်းတွေလူမှုကူညီရေးကိစ္စဆောင်ရွက်နေတဲ့အခြေအနေမှာထောက်လှမ်းရေးတွေရဲ့စစ်စီးမင်းမြန်းမှုတွေနဲ့ချိန်ချောက်တာတွေရှိလာတယ်လို့နိုင်ငံရေးကျင်းသားဟောင်းတွေကပြောတယ်တဲ့ဆိုတော့သတင်းစာထဲတင်ပြောတာမဟုတ်ဘူးတခြားဒီမှာလည်းဒီလိုပဲနောက်ပြောင်းလိုက်တယ်ဆိုတာမျိုးတွေတော်တော်များများကြားနေရပါတယ်။ဒီကသွားတဲ့ကိုမိုးဒီဇွန်တော်မှာသူ့နောက်မှာကောင်းလေးတယောက်မြင်းလိုက်နေနားတယ်ဆိုပြီးတော့ဂျုံဂျုံရေးတွေ့တယ်သူ Facebook စာမျက်နှာမှာရေးထားပါသေးတယ်။သူအိမ်မှာပဲဒီကောင်းလေးလဲနားရှာတော့တယ်ပေါ့ဗျာ။ဆိုတော့သူအမေမိဘတဲ့ကိုပို့ပြီးစိုးရိမ်နေကြတာပေါ့မကြသေးခင်ကပဲရန်ကုန်နိုင်ငံရေးသိပ်ပံကြောင်းရှိနိုင်ငံရေးကျင်းသာဟောင်းခေါင်းဆောင်တချို့ကိုခေါ်ယူစစ်ဆေးတာလုတ်ခဲ့တယ်တဲ့ဒီသူတို့လုတ်ခဲ့တဲ့ပွဲပေါ့ဗျာအဲ့ဒီရန်ကုန်နိုင်ငံရေးသိပ်ပံကြောင်းမှာနော်သူတို့ပွဲတွေလုတ်ခဲ့တာနဲ့ပတ်သက်ပြီးတော့စစ်မီးတယ်တဲ့ငှားထားတဲ့အင်ရှင်ကိုလည်းထောင်လိုက်ရတာခေါ်ယူပြီးတော့စစ်စစ်မင်းမျက်နှာတွေရှိတယ်တဲ့ဆိုဆိုတယ်ဗျနိုင်ငံရေးသိပ်ပံကြောင်းမှာဒါရိုက်တာအဖွဲ့ဝင်တူဖြစ်တဲ့ဒေါ်စင်မာအောင်ကအရင်ကာလဒီတုန်းကအင်းစိန်မှာစစ်ကြောရေးဝင်တယ်လို့တော့ပြန်ခန်းစားရတယ်နိုင်ငံရေးအခြေအနေကဒီတိုင်းဆိုဆိုရင်ဘလို့သွားနေလဲဘယ်ကိုသွားနေဆိုတာစဉ်းစားဖို့လိုတယ်နောက်ကနေပြန်ပြီးတင်းကျပ်နေတာတွေလုံးဝမဖြစ်သင့်ဘူးလို့ပြောပါတယ်တဲ့ဆိုတော့ဒီအရင်လိုပြန်ခန်းစားရတာပေါ့ဗျာအခုလိုဥပဒေနဲ့ညီတာလုပ်ပါတဲ့အခုလိုလိုင်းလံစောင့်ကြည့်မှုတွေကြောင့်ထောက်လှမ်းရေးအဖွဲ့နဲ့သူတို့ကိုချုပ်ကန်နေတဲ့အဖွဲ့အစည်းတွေရဲ့နိုင်ငံရေးသမားတွေပေါ်ထားရှိတဲ့သဘောထားကိုလည်းရှင်းရှင်းလင်းလင်းသိကျင်တယ်လို့နိုင်ငံရေးသမားအချို့ကပြောတယ်တဲ့တော့အခုလိုလိုက်လံစောင့်ကြည့်မှုတွေအခြေအနေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီသူတို့ကဒီနိုင်ငံရေးကျင်းသားဟောင်းတွေကိုဘယ်လိုသဘောထားရှိတယ်အာဏာပိုင်အနေနဲ့ဆိုတာကိုလည်းနိုင်ငံရေးသမားတချို့ကသိကျင်ပါတယ်တဲ့တန်ဃာတော်ဒီကိုတိုင်ကလည်းပြီးခဲ့တဲ့ရှူဝါရောင်တော်လန်ရေး6နှစ်ပြည့်အခမ်းအနားမှာတဲ့သူတို့ကိုလည်းစောင့်ကြည့်ခံရတယ်ဆိုပြီးပြောသွားပါတယ်တဲ့ဗျာဆိုတော့နိုင်ငံရေးကျင်းသားဟောင်းတွေလည်းပုံမှန်စောင့်ကြည့်ခံရတယ်ပေါ့ဗျာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီနေ့သတင်းစာဖတ်ပြတဲ့စီစဉ်လေးကိုထုံးတဲ့အတိုင်းပေါ့ကျွန်တော်ဒီကာတွန်းလေးနဲ့ပိတ်ကြပါဟုတ်ကဲ့ပါဗျာဘာကာတွန်းလေးများလဲဆန်တော်ချင်းကာတွန်းပါဗျာဒါကိုလက်ရှိဖြစ်နေတဲ့တိုင်းပြည်မှာဖြစ်နေတဲ့ဖြစ်ပျက်တွေကိုကာတွန်းဆရာရွှေမင်းသားထင်ရထားတာပါဘုန်းကြီးကိုဆုံးကပ်နေတဲ့ကိုတော့ဒီတကားနေပြီးတော့တနေ့ဦးတဲ့ဆက်တဲ့ကြတဲ့နေပေါင်း17မိငင်းအောင်လှူပရိစတဲ့ဘတ်စိတ်17ရက်တက်တက်လို့ဇဒိတ်ထံပြုတ်ခဲ့တာတော့17ဘီလီယံဆိုတာကြီးဘယ်ကပေါက်ချလာမှန်းမသိဘူးဖရားတဲ့ရှောက်ဘုံကြီးလည်းခေါင်းထဲမှာစဉ်းစားရတယ်ဖြစ်သွားတယ်သူခေါင်းထဲမှာဘာစဉ်းစားနေသူတာသနာအလံအချမ်းဖက်အတုံးချသူတဲ့ဒီကာတွန်းလေးရတော့အခုတိုင်းပြည်မှာလက်ရှိဖြစ်နေတာလေးကိုထင်ဟပ်ပြီးဆွဲထားတာပါဗျဟုတ်ကဲ့ပါဒါဒီကာတွန်းလေးနဲ့ပဲပေါ့ဗျဒီနေ့အစီအစဉ်ကိုကျွန်တော်တို့အဆုံးတတ်လိုက်ပါတယ်ခင်ဗျာကျမ်းမှာချမ်းသာကြပါစေ